အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life Ministry ကနေပြီးတော့ဒီနေ့ညီကိုမောင်နှမအားလုံးတို့ကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါတယ်ကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းတော်ဖြစ်ဒီဖျားသခင်ရဲ့နှုတ်ကပတ်တရားတော်ကို Social Media လို့ခေါ်တဲ့လူမှု Platform တွေပေါ်မှာအစဉ်ပြေပြေနဲ့လွယ်လွယ်ကူကူနားထောင်လို့ရအောင်တရားဟောချက်တွေတမန်ကျမ်းစာလေ့လာခြင်းအစီအစဉ်တွေနေ့စဉ်ခွန်အားယူစရာကျမ်းပိုက်များမှစဓမ္မသခင်များတို့ရဲ့အကြောင်းဓမ္မတိတချင်းကုံတော်ချီးမွမ်းခြင်းများစသည်ဖြင့်ဒီအကြောင်းအရာများတို့ကိုအစဉ်ပြေအောင်တင်ဆက်ပေးနေတဲ့အမှုတော်မြတ်လုပ်ငန်းပဲဖြစ်ပါတယ်ကျွန်တော်ရဲ့စီစဉ်တွေကိုနားထောင်ခြင်းလို့ဆိုရင်တော့ဒီ Facebook platform ပေါ်မှာဆိုလို့ရှိရင်တော့ The Life Page မှာကျွန်တော်တွားရောက်ပြီးတော့နားထောင်လို့ရတယ်လို့မျိုး YouTube channel မှာလည်းပုံမူရုပ်တံကြည်လင်ပြတ်သားတဲ့ဗီဒီယိုတွေကိုကြည့်ရှုလို့ရပါတယ်ဒါမှမဟုတ်ဘူးကျွန်တော်တို့ကတော့ MP3 လို့ပဲ Audio File ကြီးပဲတက်တက်ကိုပဲနားထောင်ခြင်းလို့ဆိုလို့ရှိရင်တော့ Viber, Tombo, Telegram နဲ့မှာကျွန်တော်တို့ရဲ့ channel လေးကို join ထားပြီးတော့နားထောင်လို့ရပါတယ်။အဲ့ဒီ link လေးကိုလည်းအခုကြည့်နေတဲ့ video ရဲ့အပေါ်ဘက်မှာကျွန်တော်ထည့်ထားပေးမှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ဒီ link လေးတွေအလွယ်တကူနှိပ်ပြီးတော့အဲ့ဒီမှာဝင်ရောက်သွားပြီးတော့နားထောင်လို့ရပါတယ်ဆိုတဲ့သတင်းကောင်းကိုလည်းပြောလို့ပါတယ်။ဒီတစ်ပတ်မှာတော့ဖြင့်ကျွန်တော်တို့ကတော့ဓမ္မသစ်ကျမ်းစာဆောင်တွေကတမန်တော်ဝိထုကိုအခန်းကြီးဆင်လိုက်ကျွန်တော်လေ့လာနေကြတဲ့ season ကိုနားထောင်နေရတာဖြစ်ပြီးတော့ဒီတစ်ပတ်မှာတော့ဖြင့်ကျွန်တော်တို့တမန်တော်ဝိထုအခန်းကြီး6အပိုင်ငယ်တက်ကနေခုနှစ်ထိကိုကျွန်တော်တို့အတူတူကလေ့လာဖို့ရန်အတွက်ပြင်ဆင်ထားပါတယ်ပြီးခဲ့တဲ့ပတ်တော့ကျွန်တော်တို့တမန်တော်ဝိထုအခန်းကြီး9ကိုကျွန်တော်တို့ပြီးဆုံးအောင်လေ့လာခဲ့ပြီးပြီဖြစ်ပါတယ်တမန်တော်ဝိထုအခန်းကြီး9ထဲမှာတော့အာနန်နီနဲ့ရှောဖရီမှာစပြီးတော့တမန်တော်တွေရဲ့လှုပ်ဆောင်မှုတွေတမန်တော်တွေရဲ့အမှုတော်မြတ်လုပ်ငန်းနဲ့ခရစ်ယာန်အသင်းတော်ရဲ့အစမှာညှဉ်းပန်းနှိပ်စက်ခြင်းလို့ခေါ်တဲ့ဒုက္ခပြဒနာအခက်အခဲတွေရင်ဆိုင်ကြုံတွေ့ရတဲ့အကြောင်းတွေကိုကျွန်တော်ပြီးခဲ့တဲ့ပတ်ကလေ့လာခဲ့ပြီးဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဖြင့်အင်မတန်ခရစ်ယာန်အသင်းတော်ရဲ့အစမှာကျွန်တော်တို့သဘောပေါက်ထားဖို့နားလည်ထားဖို့ကောင်းတဲ့အကြောင်းအရာလို့ကျွန်တော်ပြောလိုပါတယ်အဲ့ဒါကတော့တမန်တော်ဝိထုအခန်းကြီး6အပိုင်ငယ်1ကနေ9ထဲမှာပါတဲ့ဒီကင်စီကိုရွေးချယ်ခြင်းဖြစ်ပါတယ်အဲ့တော့အသင်းတော်ဖွဲ့စည်းမှာဘုရားသခင်ရဲ့အမှုတော်မြတ်လုပ်ငန်းထဲမှာသူ့နေရာနဲ့သူ့အစင်းနဲ့သူ့အလွာနဲ့ကျွန်တော်ပါဝင်ဆက်ကပ်နေကြလို့ပြောပေမဲ့တခါကြလို့ရှိရင်ကျွန်တော်တို့ပိုင်းခြားတတ်မှတ်တာဝန်ခွဲဝေတတ်မှတ်ရတဲ့အကြောင်းအရာလေးရှိပါတယ် तू ကတော့သူ့ထက်တော်လို့ तू ကတော့သူ့ထက်ဖြစ်တဲ့လို့ဆိုတာမျိုးမဟုတ်ဘဲနဲ့မိမိတို့လောက်ကန်ရမယ်အလုပ်ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကအဆင့်လေးတွေအလွှာလေးတွေကိုပိုင်းခြားပြီးတတ်မှတ်တဲ့အခြေအနေမျိုးကိုပြောပြချင်တာလည်းဖြစ်ပါတယ်ဒါကြောင့်မလို့ဒီအခြေအနေလေးကိုကျွန်တော်ဆက်လက်ပြီးတော့လေ့လာသွားဖို့ရန်အတွက်ဖြစ်ပါတယ်အပိုင်ငယ်တက်ကနေပြီးတော့စပါမယ်ထိုကာလ၌တပည့်တော်များတို့သည်များပြားသည်ရှိသောနေ့ရက်အစဉ်အတိုင်းလှုပ်ကြွေးသောအခါဟေလေနစ်အမျိုးမုတ်ဆိုးမတို့ကိုမလုံမကျွေးဟုထိုအမျိုးသားတို့သည်မိတန်း၍ဟေဘဲလူတို့ကိုအပြစ်တင်ကြ၏အပိုင်ငယ်1မှာကျွန်တော်တို့စပြီးတော့ပြဿနာတစ်ခုကိုစပြီးတော့တွေ့ရပါအဲ့တော့ပြီးခဲ့တဲ့ပတ်တုန်းကလည်းကျွန်တော်ပြောခဲ့ပါတယ်တမန်တော်ဝိထုအခန်းကြီး9မှာညှဉ်းပန်းနှိပ်စက်ဟလာဒုက္ခဆင်းရဲပြဿနာရဲ့အလားကကြတော့ပြင်ပကလာတဲ့ပြဿနာဖြစ်ပါတယ်ဟလာအပိုင်ပြီးတော့ခွဲပြီးတော့ပြောမှဆိုသခင်ယေရှုခရစ်တော်ဘုရားရဲ့နောက်တော်ကိုမလိုက်တဲ့သခင်ယေရှုခရစ်တော်ဘုရားကိုမယုံကြည်တဲ့အတိုင်းဝိုင်းကလာတဲ့ဖြစ်အားနဲ့ဒုက္ခပြဿနာပြအခုကျွန်တော်တို့တမန်တော်ဝိထုအခန်းကြီး6အပိုင်ငယ်1မှာတွေ့ရတဲ့ပြဿနာကကြတော့ကိုယ်အတွင်းထဲမှာလာတဲ့ပြဿနာပဲဖြစ်ပါတယ်เนาะဒါကြောင့်မလို့အခါကြလို့ရှိရင်ပြဿနာကလည်းအမျိုးစုံရှိတယ်ဆိုတာသဘောပေါက်နားလည်ရပါတယ်အဲ့တော့အပိုင်ငယ်1မှာကြတော့ဒါဒီအတိုင်းဝိုင်းထဲမှာဣသရေလလူတို့မို့ဟီဘရူးတွေဟေဘဲလူတွေကအင်အားကြီးတယ်လူများစုဖြစ်တဲ့အတွက်ကြောင့်မဟေလေနစ်အမျိုးမုတ်ဆိုးမတွေကအဲ့တော့ငါတို့ကြတော့ဂူးမဆိုင်ဘူးဟလာသူတို့လူမျိုးကြီးတွေပဲဥဆောင်တဲ့လူတွေနဲ့တော်တဲ့လူတွေဒီလူတွေကပဲဟလာအဆင်ပြေနေကြတယ်လုံနေကြတယ်ဆိုတော့ညီတွားအပြစ်တင်တဲ့သူမဟုတ် complain တက်တာဘူးကျွန်တော်တို့အပိုင်ငယ်တက်မှာတွေ့နိုင်ပါအပိုင်ငယ်နှစ်ယောက်တဲ့အခါကျတော့တချိတ်နှစ်ပါးသောတမန်တော်တို့သည်တပည့်တော်အပေါင်းတို့ကိုခေါ်ပြီးလင်ငါတို့သည်ဖျားသခင်နှုတ်ကပတ်တရားတော်ကိုထား၍စပွဲ၌လှုပ်ကြွေးသောအမှုကိုမဆောင်တဲ့ဆိုတာနော်ဒါအပိုင်ငယ်နှစ်မှာဖြစ်ပါအဲ့တော့တမန်တော်ရဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့အစည်းအဝေးထိုင်ရတဲ့အခြေအနေဆွေးနွေးတိုင်ပင်ရတဲ့အခြေအနေဖြစ်သွားပါဖြစ်သွားတဲ့အခါမှာသူတို့ရဲ့အစည်းအဝေးဆုံးဖြတ်ချက်ကဘယ်လိုဖြစ်လာလဲငါတို့ကတော့ဖျားသခင်ရဲ့နှုတ်ကပတ်တရားတော်ကိုထားပြီးတော့တဲ့ဇပွဲမှာလှုပ်ကြွေးတဲ့အမှုဆိုတော့ဖျားသခင်ရဲ့နှုတ်ကပတ်တရားတော်လှုပ်တဲ့အမှုနဲ့ဇပွဲမှာလှုပ်ကြွေးတဲ့အမှုဆိုတဲ့အမှုနှစ်ခုကိုသူတို့ခွဲခြမ်းစိတ်ဖြာလိုက်ပါတယ်အဲ့တော့ငါတို့တွေကတော့ဖျားသခင်ရဲ့နှုတ်ကပတ်တရားတော်ကိုပြုတ်တဲ့အမှုကိုပို့ပြီးတော့လုတ်ပြီးတော့စပွဲ၌လုတ်ကြွေးတဲ့အမှုကိုအဲ့တော့
ဒီနေရာမှာတော့ဟိုတိတိကျကျကြီးခွဲကြတာမဟုတ်ပေမဲ့လေဘုရားသခင်ရဲ့နှုတ်ကပတ်တရားတော်ဆိုတာနဲ့စပွဲမှာလှုပ်ကျွေးတယ်ဆိုတဲ့အမှုနှစ်ခုတော့ဟောသူတို့ကပိုင်းခြားလိုက်တယ်ဆိုတော့လေကျွန်တော်တွေ့မှာတော့ဟိုအားတာတယ်ဒီအားတာတယ်မဟုတ်ပါဘူးเนาะအဲ့ဒါကိုလည်းကျွန်တော်ဆက်ပြီးတော့ကြည့်တဲ့အခါမှာသိမြင်နိုင်ပါတယ်အပိုင်ငယ်၃ထိုကြောင့်ညီကိုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံလျက်အတရေရှိသောလူခုနှစ်ယောက်တို့ကိုတင်တို့တွင်ရှာကြလော့အဲ့တော့ညီကိုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံရမယ်အတရေရှိသောသူလူခုနှစ်ယောက်တို့ကိုရှာမယ်လို့ပြောပါအဲ့မှာတော့လူတချို့တို့ကအဲ့တော့တမန်တော်တွေကဖျားသခင်နှုတ်ကပတ်တရားတော်နဲ့ပတ်သက်တဲ့အလုပ်ကိုလုပ်မယ်စပွဲ၌လှုပ်ကြွေးတဲ့အမှုဆိုတာတချို့အသေးစိတ်တဲ့လုပ်ငန်းတွေဖြစ်ပါတော့တမန်တော်တွေကအသေးစိတ်တဲ့လုပ်ငန်းတွေကိုမကြည့်နိုင်တဲ့အတွက်အဲ့ဒီအသေးစိတ်တဲ့လုပ်ငန်းတွေကိုကြည့်ဖို့ရန်အတွက်လူခုနှစ်ယောက်ကိုသူတို့ကထပ်ပြီးတော့ရှာရမယ်ဆိုတဲ့သဘောမျိုးဒီနေရာမှာကျွန်တော်တို့တွေ့မြင်နိုင်မှာအဲ့တော့လူရှာတဲ့အကြောင်းအရင်ပြောပါမယ်ဟလားလူရှာတဲ့အခါမှာလူခုနှစ်ယောက်ကိုရှာမယ်ဝိညာဉ်တော်နဲ့ပြည့်စုံရမယ်ဖျားသဘောရှိရမယ်ပညာနဲ့ပြည့်စုံရမယ်ပညာအသိပညာကျွယ်ဝခြင်းရှိရမယ်အသေးရှိတယ်လို့ဆိုတော့အပြစ်တင်ခွင့်နဲ့ကင်းလွတ်တော်သူအဲအဲ့သဘောမျိုးရှိပါတယ်ပေါ့နော်အဲ့တော့ဟိုရက်ွက်ထဲမှာအာဖျားเจ้าမှာလှုပ်ဖို့ရန်တော့ခန့်တဲ့အခါမှာလေကျွန်တော်တို့ကဒီသဘောမျိုးဟိုသတိထားပြီးတော့ကြည့်တဲ့သဘောမျိုးဖြစ်ပါလားအဖွဲ့စည်းမှာပဲဖြစ်မိသားစုမှာပဲဖြစ်ဖြစ်လားအသေးရှိတဲ့သူကိုကျွန်တော်တို့တော့အနည်းဆက်ဆုံးဆိုရင်ကျွန်တော်တို့အပြစ်တင်ခွင့်နဲ့ကင်းလွတ်တော်သူသူ့ရဲ့လက်ရှိအခြေအနေမှာအာသူဒီဟလာဟိုအတေရှိစွာအသက်ရှင်တဲ့ကောင်းသောအမှုများကိုသို့မဟုတ်ဘုရားသခင်နှစ်သက်တဲ့အမှုများကိုစူးစမ်းပြီးတော့ပြုနေတဲ့သူဖြစ်တယ်တော့အပြစ်တင်ခွင့်နဲ့ကင်းလွတ်တဲ့ဆိုတော့လူတိုင်းရောအပြစ်တင်ခွင့်နဲ့ရောဘယ်လိုလုပ်ကင်းမှာမလဲတော့ခိုးရင်တော့သူအပြစ်တင်ခွင့်အပြစ်တင်နိုင်စရာအကြောင်းရှိခဲ့တဲ့လူလည်းဖြစ်ကောင်းဖြစ်မယ်ဒါမဲ့လေအခုအချိန်မှာတော့အဲ့ဒီအပြစ်တင်ခွင့်ရှိခဲ့တဲ့အရာပေါ်မှာသူကပြုပြင်ပြီးတော့အကောင်းဆုံးအသက်ရှင်နေတဲ့သူဆိုရင်လည်းဒါအသေးရှိတော်သူလို့သတ်မှတ်လို့ရပါအဲ့တော့အပြစ်တင်ခွင့်နဲ့ကင်းလွတ်တယ်ဆိုတာအဲ့ဒီသဘောမျိုးလည်းဖြစ်ပါတယ်အဲ့တော့ဖခင်ရဲ့သဘောနဲ့ပြည့်စုံရမယ်ဉာဏ်ပညာနဲ့လည်းပြည့်စုံရမယ်အသေးရှိတော်လူခဏယောက်တို့ကိုရှာပြီးတော့အတုံးအဲ့တော့တခါကြလို့ရှိရင်အဲ့ဒီလိုမျိုးအသင်းတော်ရဲ့အမှုတော်မြတ်လုပ်ငန်းမှာပဲဖြစ်ဖြစ်ကျွန်တော်တို့လူတွေကိုစဉ်းစားတဲ့အခါမှာဩဒီလူကလှုပ်ချင်တာပဲဆိုတော့လှုပ်ချင်တဲ့စိတ်တစ်ခုတည်းနဲ့ဖြစ်တော့ကျွန်တော်တို့ဒီလူတွေကိုခေါင်းဆောင်နေရအသုံးပြုတဲ့နေရာမှာထားလို့ကတော့လုံးဝအဆင်မပြေဘူးဆိုတာလေဒီကျမ်းပိုက်အပြင်ကျွန်တော်တို့သဘောပေါက်နားလေတော့လှုပ်ချင်တဲ့စိတ်ရှိသလိုမျိုးဝိညာဉ်တော်နဲ့ပြည့်စုံဖို့လိုတယ်ပညာဉာဏ်နဲ့ပြည့်စုံဖို့လိုရဲ့အသေးရှိတော်လူဖြစ်ဖို့လိုတယ်ဆိုတာလေဒီနေရာမှာသတိပြုပေးအဲ့တော့လူတိုင်းလူတိုင်းကတော့ခေါင်းဆောင်လည်းမဖြစ်နိုင်ဘူးလှုပ်ချင်တဲ့လူတိုင်းကိုလည်းကျွန်တော်တို့ခေါင်းဆောင်တင်ပေးလို့မြောက်လှုပ်ချင်တဲ့စိတ်လည်းရှိရမယ်ဟလာပြီးတဲ့ခါမှာဒီလိုအချက်လက်တွေနဲ့ပြည့်စုံရမယ်ဆိုတော့အနေထားမျိုးလည်းဒီနေရာမှာပြောထားတယ်ဆိုတော့ကိုလည်းကျွန်တော်တို့သဘောပေါက်ရပါတယ်အဲ့တော့အဲ့ဒီညီကိုတို့ဝိညာဉ်တော်နဲ့၎င်းပညာနဲ့၎င်းပြည့်စုံလေအသေးရှိသောသူ9ယောက်တို့ကိုဒီတမဓမ္မတိကျမ်းစာကိုကျွန်တော်တို့ရေးတဲ့ခါမှာဂရိစကားလုံးနဲ့ဂရိဘာသာစကားနဲ့ရေးပါတယ်အဲ့တော့အဲ့ဒီနေရာမှာသူတို့ရဲ့ယာထုလို့ပြောတဲ့နေရာမှာကျွန်တော်တို့ကတော့ဟိုဘယ်လိုပြောမလဲတင်းထောက်ဆိုတဲ့စကားလုံးကိုကျွန်တော်တို့ကသုံးပါတယ်အင်္ဂလိပ်လိုတော့အနည်းဆက်ဆုံးဘာသာပြန်တဲ့အခါမှာ deacon ဖြစ်ပါတယ်နော်တင်းထောက်ကြီးတင်းထောက်ကြီးဆိုပြောလာကျွန်တော်တို့ရဲ့အသင်းတော်တွေမှာဒါမဲ့ဟိုခရိယန်အသင်းတော်တွေမှာတော့ဂိုင်းကနာအခြေအနေဒီပေါ်မှာမူတည်ပြီးတော့ deacon ဆိုတဲ့စကားလုံးနေဟလာဥပမာ bishop ဆိုတဲ့စကားလုံးနေ elder ဆိုတဲ့စကားလုံးတွေကိုသုံးဆွဲအဓိပ္ပာယ်သတ်မှတ်တာတော့ကွာခြားမှုရှိပါတယ်ဒါမဲ့ဒီနေရာမှာကတော့အဲ့တော့တမန်တော်တို့ဆိုရလောအပေါ်စတယ်ဆိုတဲ့ယာဒုရှိတယ်ဆိုပါတော့တမန်တော်တွေလာတမန်ဒုတိယတမန်တော်12ပါးရှိတယ်ပြီးတော့မှသူတို့ကဒီအလုပ်ကိုခွဲချမ်းပြီးတော့ကုညီဖို့ရန်အတွက်ပေးတဲ့လူတွေဒီကင်ဆိုပြောတဲ့ခါကျအဲ့တော့တမန်တော်တွေကမြင့်တယ်ဒီလူတွေကနှိမ့်တယ်ဆိုတာလည်းမဟုတ်ဘဲနဲ့တမန်တော်တွေကဒီအလုပ်ကိုလုပ်နေတဲ့အချိန်မှာဒီလူတွေကဒီနေရာဝင်ပြီးတော့ဖြည့်ဆည်းပေးတယ်ဆိုတဲ့ဟိုတာဝန်ခွဲမင်မှုပို့ပြီးတော့ကျွန်တော်ဆက်မြင်တာဟလားဆက်ပြီးတော့ကြည့်တဲ့အခါမှာနောက်ပိုင်းမှာလည်းကျွန်တော်ဒီကိစ္စကိုနည်းနည်းလေးပြည့်စုံစူးစမ်းပြီးတော့ပြောသွားတာဖြစ်မှာအဲ့တော့တမန်တော်တွေကတမန်တော်မှုလို့မြင်တယ်ဒီလူတွေကတော့တင်းတောက်တွေမှုလို့နှိမ့်နေဆိုတဲ့သဘောလဲမဟုတ်ဘူးဆိုတာကိုတော့ကျင်းပြီးကျွန်တော်နားလည်သဘောပေါက်လို့ရပါတယ်အဲ့တော့ဆက်ပါမယ်အပိုက်ငယ်လေးမှာငါတို့မူကားဆုတောင်းပဌာနာပြုခြင်းနှုတ်ဘက်တရားတော်ကိုဟောပြောခြင်းအမှုတော်ကိုအမြဲပြု၍နေမည်ဟုဆိုအဲ့တော့ငါတို့ကတော့ဆုတောင်းခြင်းနှုတ်ကပတရားတော်ကိုဟောပြောခြင်းအမှုကိုပို့ပြီးတော့ focus လုပ်မယ်လို့ပြောတာဖြစ်ပါတယ်အဲ့တော့အဲ့ဒီသဘောတရားမှာငါတို့ကစုပဲတောင်းတော့မယ်စံစာပဲဖတ်တော့မယ်တခြားအလုပ်တွေမလုပ်ဘူးဆိုတဲ့သဘောတရားလဲမဟုတ်ဘူးဆိုတာလဲဒီတမန်တော်ဝတ္ထုကိုကျွန်တော်တို့ထောက်ရှားဖတ်တဲ့အခါမှာဒါဒီတမန်တော်ရဲ့အသက်ရှင်ခြင်းတမန်တော်ရဲ့လောက်ကင်ခြင်းမှာလဲကျွန်တော်ဆက်ပြီးတော့
မြင်တွေ့ရမှာလေဖြစ်ဒါပေမဲ့ဒီအလုပ်တရားတော့တမန်တော်လို့အမိခံတဲ့သူတွေအတွက်ဖျားသခင်ခွဲခန့်မှတ်သားရာဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတော့ငါတို့ကပို့ပြီးတော့အလေးနက်ထားမယ်ပို့ပြီးတော့ဒီနေရာတွေကိုပို့ပြီးတော့ဦးစားပေးမယ်ဆိုတဲ့သဘောကိုတော့ဒီနေရာမှာတက်ရောက်တယ်ဆိုတာကိုသဘောပေါက်ရပါတယ်เนาะအပိုင်ငယ်ငါထိုစကားကိုလူစုအဝေးအပေါင်းတို့သည်နှစ်သက်ကြသည်ဖြင့်ယုံကြည်ခြင်းနဲ့၎င်းတန်ရှင်းသောဝိညာဉ်နဲ့၎င်းပြည့်စုံသောတတိဖန်မှစပြီးတတိဖန်เนาะဖိလိပ္ပုပျောခောနိကနောတိမုံပါမေနာယူဒဘာသာဝင်သောအန်ဒီအုံမြူသာနိကောလာတို့ကိုရွေးကောက်တယ်အားလုံး9ယောက်ဖြစ်သွားပါပြီเนาะဒါအပေါ်မှာတမန်တော်တွေပြောဆိုပြီး9ယောက်ရွေးမယ်ဆိုတာကိုဒီညမှာ9ယောက်ယူအဲ့တော့ဒီတမန်ကျမ်းစာကိုဟိုတေးသေးချာချာလေ့လာကြတဲ့တကယ် Bible Scholar တွေပေါ့เนาะသူတို့ကတော့ပြောတယ်ဒီနာမည်တွေတော်တော်များများက Greek နာမည်တွေဖြစ်တယ်တဲ့ဆိုတော့ဒီလူတွေက Greek စကားပြောတဲ့သူတွေဖြစ်တယ်ဆိုတာလည်းပြောအဲ့တော့သခင်ယေရှုအသက်ရှင်တဲ့ကာလနဲ့ဒီယေရုရှလင်မြို့မှာအသင်းတော်ပေါက်ဖွားတဲ့ကာလနှစ်ခုကိုရှင်ကြည့်မယ်ဆိုသခင်ရှုကာလတော့အာရမစ်ဘာသာစကားကိုပြောတဲ့လူကပို့ပြီးတော့များဒါပေမဲ့ဒီယေရုရှလင်မြို့မှာအခြေပြုတဲ့အသင်းတော်မှာတော့ဂရိစကားကိုအခြေပြုပြီးတော့ပြောတဲ့လူတွေကပို့ပြီးတော့များတယ်ဆိုတာကိုလည်းတချို့သောသူတွေကခန့်မှန်းပြီးတော့ပြောဆိုကြလာရှိပါအဲ့တော့ဒီတင်းတောက်ခုနှစ်ယောက်မှာတော့သူတို့ရဲ့နာမည်တွေကိုကြည့်တဲ့အခါမှာဂရိနာမည်တွေကများတဲ့အတွက်ကြောင့်မို့လို့ဒီနေရာမှာဒီလိုအခြေအနေမျိုးလေးလည်းရှိတယ်ဆိုတာကျွန်တော်သိထားဖို့ကောင်းပါ။ဘာဖြစ်လို့လဲဆိုတော့အပေါ်မှာဟီလနစ်မျိုးသမီးမုတ်ဆိုးမတွေအားဟီဘရူးတွေပေါ့နော်။ဣသေလလူမျိုးတွေကို complain တာ။ဒါတော့ဒါတွေကလည်းဒီလူမျိုးကြီးခွဲကြမှုတော့ငါတို့ကကြတော့ငါတို့ကဣသေလမျိုးမဟုတ်လို့ဟေဘဲမဟုတ်လို့ငါတို့ဥစားမပေးဘူးလားဆိုတဲ့သဘောမျိုးလည်းရှိပါတယ်ပေါ့နော်။အဲ့တော့တခါကျရင်ကျွန်တော်တို့ရဲ့အဖွဲ့အစည်းထဲမှာတခုခု क्वे ပြားခြားနာသွားတဲ့အခြေအနေတွေလူပေါင်းစုံလာတယ်ဟလားဆင်းရဲတဲ့မိသားစုကလာလာရှိတယ်ပညာမတတ်တဲ့မိသားစုကလာလာရှိတယ်စသဖြင့်ပေါ့နော်ကျမ်းမာရေးမကောင်းတဲ့လူတွေအဲ့တော့အဲ့လိုမျိုးလူတစ်ယောက်နဲ့တစ်ယောက်နဲ့ခွဲခြားမှုဖြစ်သွားပြီဆိုလို့ရှိရင်ဒီလူတွေကိုစုစည်းပြီးတော့ဖျားသခင်ရဲ့မိသားစုဖြစ်တဲ့အသင်းတော်ရဲ့အမှုတော်မြတ်လုပ်ငန်းမှာကျွန်တော်တို့ခြိတက်ဖို့ရန်အတွက်တစ်ခါကြာလို့ရှိရင်အခက်အခဲဖြစ်စီတာလေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီလိုအခြေအနေမျိုးကိုဘယ်လိုမျိုးအကောင်းဆုံးကင်တွယ်ဖြေရှင်းဖို့ရန်အတွက်ကျိုးစားမလဲဆိုတာကျွန်တော်တို့အတွက်စင်ခေါ်ချက်နဲ့ရုံးကန်လှုပ်ရှားမယ်အခြေအနေဖြစ်တယ်ဆိုတာလေဒါကနဦးအသင်းတော်စဖြစ်ကြတဲ့ဒီအခြေအနေတွေကိုကျွန်တော်တို့သိမြင်ပြီးတော့သဘောပေါက်လို့ရပါတယ်အဲ့တော့အပိုင်ငယ်6မှာဒီတတိဖန်မစပြီးတော့အားလုံးပေါင်း9ယောက်ကိုတမန်တော်တို့ရှေ့နိုင်ထားကြတယ်တမန်တော်တို့ဒီလဲဆူတောင်းပြီးရင်ထိုသူတို့ဤကောင်းပေါ်၌လက်ကိုတင်ကြ၏အဲ့တော့ဒီ tradition တခုကိုလည်းကျွန်တော်ဒီမှာမြင်နိုင်ပါတယ်ပေါ့เนาะဒါကနဦးအသင်းတော်မှာတမန်တော်12ပါးကနေပြီးတော့တင်းတောက်9ယောက်ကိုကျွန်တော်တို့ကရွေးချယ်လိုက်ပြီးွားတဲ့အခါမှာသူတို့ရဲ့အပေါ်မှာတမန်တော်တွေကလက်ကိုတင်ပြီးတော့သူတို့ကို appoint လုပ်တယ်တနည်းအားဖြင့် anoint လုပ်တယ်ပေါ့เนาะသူတို့ကိုယာဒူးတို့ခန့်ထားတယ်သူတို့ကိုဒီယာဒူးကကောင်းမွန်စွာလှုပ်ဆောင်နိုင်ဖို့ရန်တို့အခွင့်အာဏာပေးအပ်တယ်ဆိုတာကိုကျွန်တော်ဒီညမှာအဲ့တော့မလို့ခရိယန်အသင်းတော်ရဲ့အစဉ်ဆက်မှာဆိုလို့ရှိရင်ကျွန်တော်တို့အသင်းတော်ရဲ့ခေါင်းဆောင်တွေကနေပြီးတော့ကျွန်တော်တို့အသင်းတော်ရဲ့လာကျမ်းစာကျောင်းမှာကျမ်းစာကျောင်းတက်တယ်တက်ပြီးတော့လာအမှုတော်မြတ်လုပ်ငန်းထဲမှာပါဝင်ကြမဲ့သူတွေကိုလာကျွန်တော်တို့ကဓမ္မသိက္ခာအစဉ်အဆက်ပဲဖြစ်ဖြစ်ဟလာအသင်းတော်ရဲ့ယာရုအစဉ်အဆက်မှာသူတို့တွေကပါဝင်ထမ်းဆောင်လာတဲ့အခါမှာသူတို့ကခေါင်းဆောင်တွေရောက်လာပြီးဆိုရင်လက်ကိုခေါင်းပေါ်မှာတင်ပြီးတဲ့အခါမှာဆူတောင်းပေးခြင်းရဲ့ဒီ tradition လို့ပြောရမှာပေါ့နော်အမှတ်တင်ညာလက္ခဏာပြုလုပ်ခြင်းတွေအဒီကနေပြောစဉ်သက်တယ်ဆိုတော့ဗောနော်အဲ့တော့တမန်တော်တို့ဒီလဲဆူတောင်းပြီးလင်ထိုသူတွေခေါင်းပေါ်၌လက်ကိုတင်ကြ၏ဆိုတဲ့ဒီ tradition ကိုကျွန်တော်တို့ကယူပြီးတော့အသင်းတော်ရဲ့အမှုတော်မြတ်လုပ်ငန်းမှာဟလာကျွန်တော်တို့ရဲ့သေယုံဆရာတို့ဓမ္မသိက္ခာပေးပြီဆိုရင်ဟလာသူတို့ထက်အသက်ကြီးတယ်လှုပ်သက်ရင်းနဲ့ဓမ္မဆရာကြီးများကလက်တွေကိုတင်ပြီးတဲ့အခါမှာဓမ္မသိက္ခာကိုပေးခဲ့ပေးကြတယ်အဲ့လိုမျိုးပဲကျွန်တော်တို့ကယနေ့ထိတန်ကျင့်သုံးနေကြတာဖြစ်ပါတယ်ဆိုအပိုင်ငယ်ခုနှစ်ဖျားသခင်တာသနာတော်သည်တိုးပွားသဖြင့်ယေရုရှလင်မြို့၌တပည့်တော်သည်အလွန်ပွားများ၍ယေဘရဟိအပေါင်းတို့သည်ယုံကြည်ခြင်းတရားကိုနားထောင်ကြ၏အဲ့တော့အပိုင်ငယ်ခုနှစ်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဖျားသခင်တာသနာတော်သည်တိုးပွားသဖြင့်ယေရုရှလင်မြို့၌တပည့်တော်သည်အလွန်ပွားများ၍ယေဘရဟိအပေါင်းတို့သည်ယုံကြည်ခြင်းတရားကိုနားထောင်ကြဆိုလိုတာဘာသာရေးကောင်းဆောင်နေတော်မှာဒီယုံကြည်ခြင်းတရားယုံကြည်ခြင်းတရားဆိုတာဘာလဲဆိုရင်ဓမ္မဟောင်းကျမ်းစာနဲ့သခင်ရှုခွတ်တော်ဘုရားရဲ့ဘဝအတ္တတော်ဆက်ဆက်ပေးလိုက်တာပါเนาะအဲ့တော့ပရောဖက်ဟေရှာယပြောထားခဲ့ဘူးတဲ့မေရှိယလောကကိုဆင်းကြွလာမယ်လို့ပြောတဲ့သ
prophet ပြုချက်ကသခင်ရှုခွတ်တော်ဖခင်၌ပြည့်စုံတဲ့သူဒီမေရှိယဖြစ်တဲ့အသေးခံအတွေ့အွန်ပေးတယ်သုံးရမြောက်တော်နေ့မှာအရှင်ပြန်ထမြောက်တယ်ဆိုတဲ့အချက်အလက်တွေအားလုံးဟာပြည့်စုံသွားတယ်ဆိုတာဟလာသူ့ကိုယုံကြည်ရင်ကျွန်တော်ကလာနောင်တမလွန်ရေးစိတ်ချမှုရမယ်ဟလာသူ့ရဲ့တရားဒေသနာတိုင်းကျင့်ကြံပြုမှုခြင်းဟာကျွန်တော်တို့ရဲ့နေ့စဉ်ဘဝအသက်တာအသက်ရှင်ရမယ်ပုံစံဖြစ်ပါဒီယုံကြည်ခြင်းတရားကိုပဲပြောချင်တာဖြစ်ပါအဲ့ဒီယုံကြည်ခြင်းတရားကိုယေဘုရောဟိတ်တွေဟလာဘာသာရေးခေါင်းဆောင်တွေတော်မှနားထောင်နေရတဲ့နားထောင်ရတဲ့အခြေအနေရောက်အောင်ယေရုရှလင်မြို့မှာအသင်းတော်ကပွားများတယ်ဆိုတဲ့သဘောတရားဖြစ်ပါအဲ့တော့ဒီတမန်တော်ဝုဒ္ဓကိုကျွန်တော်တို့စပြီးတော့လေ့လာတဲ့အခါမှာလည်းတော့ဒါလည်းယေရုရှလင်မြို့မှာစ၍ယူဒာပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ငါးဤတက်တည်ဖြစ်ကြလိမ့်မယ်လို့ဒါဒီကျမ်းစကားဒီနေရာမှာကျွန်တော်တွေ့လဲသွားပြီးတော့စဉ်းစားမိစရာအကြောင်းဖြစ်တော့ပါအဲ့တော့ယေရုရှလင်မြို့မှာပဲသာသနာတော်အရင်ကြီးပွားတယ်ကြီးပွားပြီးတော့မှလာအတိုင်းတိုင်းအပြည့်ပြည့်ကိုပြန့်နှံ့သွားတယ်ဆိုတဲ့သဘောတရားကိုလည်းဒီနေရာမှာကျွန်တော်ဆက်ပြီးတော့သဘောပေါက်နားလည်လို့ရပါဒါကြောင့်မလို့ဒီနေရာတော့ဖြင့်တမန်တော်ဝုဒ္ဓအခန်းကြီး6အပိုင်းငယ်1ကနေပြီးတော့ခုနှစ်မှာကျွန်တော်တို့ကဒီကန်လို့ခေါ်တဲ့တင်းတောက်များတို့ကိုဟလာခွဲခန့်မှတ်သားပြီးတော့အဲ့တော့ခုနကျွန်တော်ပြောခဲ့သူပဲတခါကြလို့ရှိရင်ဘယ်နေရာကိုပို့ပြီးတော့ဟိုဦးစားပေးပြီးတော့လုပ်မယ်ဆိုတော့ဒီမနှက်ဖြင့်ရှေ့တစ်ပတ်ကြလို့ရှိရင်ကျွန်တော်တို့ကတမန်တော်ဝုဒ္ဓအခန်းကြီး6ရဲ့အဆုံးပိုင်းဖြစ်တဲ့အပိုင်ငယ်၈ကနေပြီးတော့အပိုင်ငယ်၅ကိုကျွန်တော်တို့ဆက်ပြီးတော့လေ့လာအဲ့ဒီခါကြလို့ရှိရင်လာခုနတမန်တော်တွေရွေးကောက်ထားတဲ့ဒီတင်းတောက်9ယောက်ထဲကတတိဖန်ရဲ့အကြောင်းကိုကျွန်တော်တို့ကတမန်တော်ဝုဒ္ဓအခန်းကြီး9အဆုံးအထိကိုကျွန်တော်တို့ဆက်ပြီးတော့သူ့ရဲ့အကြောင်းသူ့ရဲ့တရားဟောချက်နဲ့သူ့ဘဝဘယ်လိုဖြစ်ပျက်တယ်ဆိုတော့ကျွန်တော်ဆက်ပြီးလေ့လာအဲ့တော့တမန်တော်တွေကခုနကျွန်တော်ပြောခဲ့သလိုမျိုးပဲငါတို့တွေကတော့ဘုရားသခင်ရဲ့နှုတ်ကပတ်တော်ဆူတောင်းခြင်းဒီအလုပ်ပဲလုပ်မယ်ကျန်တာတွေငါတို့မလုပ်တော့ဘူးဆိုတာမျိုးမဟုတ်ဘူးဒီလူတွေကိုရွေးချယ်လိုက်ခြင်းအပြင်ဒီလူတွေကဖះเจ้าမှာတောက်တူမရလားဟိုပကံစေခိုလူတွေထမင်းစားပြီလားမစားသေးဘူးလားဒီလူတွေကအဲ့လိုမျိုးလောက်ကမယ်လဲမဟုတ်ဘူးဆိုတော့တတိဖန်ရဲ့ဘဝအတ္တတော်ကိုကျွန်တော်ဆက်ပြီးလေ့လာတဲ့အခါမှာပို့ပြီးတော့သိနိုင်ပါတယ်ဒါကြောင့်မလို့ဖះသခင်ရဲ့အမှုတော်မျက်လုံးနဲ့မှာကျွန်တော်ပါဝင်နေဆိုတာတယောက်နဲ့တယောက်စုကျေးစုလည်းမတူသလိုငါကတော့တစ်သက်လုံးဓာကြီးပဲလောက်ကမယ်မဟုတ် तू ကတော့တစ်သက်လုံးနေပါတော့ဖះသခင်ရဲ့အမှုတော်မျက်မှာတတိဖန်ကတင်းတောက်ဖြစ်ရွေးချယ်ခြင်းခံရတော့လဲပဲဖျားတကင်နှုတ်ကပတ်တော်ကိုရဲရင်စွာဟောပြောတက်တည်ခံတော်သူအဖြစ်လာဓမ္မတိအသင်းတော်ကနဦးအသင်းတော်မှာမှတ်ကြောက်တင်ခြင်းခံရတော်သူလည်းဖြစ်ပါဒါကြောင့်မလို့ရှေ့ပတ်များမှာတော့ဖြင့်ကျွန်တော်တို့ကတမန်တော်ဝုဒ္ဓအခန်းကြီး6ကိုကျွန်တော်ဆက်လက်လေ့လာခြင်းအဖြစ်တတိဖန်ရဲ့အကြောင်းဘဝအတ္တတော်ကိုကျွန်တော်တို့ကဆက်ပြီးတော့လေ့လာမှာဖြစ်တဲ့အတွက်ကြောင့်မလို့ရှေ့လာမယ့်အပတ်များမှာလည်းကျွန်တော်တို့ရဲ့အစီအစဉ်မှာဆက်လက်ပြီးတော့လာရောက်ပြီးတော့နားထောင်နိုင်ကြဖို့ရန်အတွက်အားလုံးကိုဖိတ်ခေါ်ပါရစေဒီတစ်ပတ်မှာတော့ဖြင့်ကျွန်တော်တမန်တော်ဝုဒ္ဓအခန်းကြီး6အပိုင်းငယ်1ကနေ9ကိုအတူတူကလေ့လာပြီးတဲ့အခါမှာကျွန်တော်တို့ရဲ့ဘဝအတ္တတော်လည်းအသင်းတော်မှာမိမိတို့ရဲ့တက်ဆွမ်းနိုင်တဲ့ဟလာအဆွမ်းအစနဲ့ဘလို့အကောင်းဆုံးပါဝင်ဆက်ကပ်နိုင်ဖို့ရန်အတွက်ပြင်ဆင်နိုင်ဖို့ရန်အတွက်အကောင်းဆုံးစဉ်းစားပြီးတော့အသက်ရှင်နိုင်ကြတဲ့ညီကိုမောင်နှမတွေဖြစ်နိုင်ကြပါစေလို့ပြောရင်းနဲ့ပဲဒီတစ်ပတ်အစီအစဉ်ကိုဒီမှာပဲအဆုံးသတ်ရနာပါတယ်နားထောင်ကြာနာခံယူတိဆောက်နေကြတဲ့အညီကိုမောင်နှမရောက်ချင်းစီတိုင်းအပေါ်မှာဘုရားသခင်ကြွယ်ဝတဲ့ကောင်းချီးမင်္ဂလာရှိပါစေ။